အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ခေါင်းဆောင်ပိုင်းတွေဖြစ်တဲ့ဦးတင်ဦးဦးဝင်းတင်တို့ဟာအချင်းကြကန်ရှန်တိုင်းရင်သားခေါင်းဆောင်ဦးခွန်တုံးဦးနေကိုတော်ရောက်တွေ့ဆုံအားပေးခဲ့တယ်လို့သိရပါတယ်ကျွန်တော်တို့ကျန်းအစံနယ်လေးကဥက္ကဋ္ဌခွန်တုံးဦးတို့ကစားညွှန်လွန်တို့နဲ့နောက်အဲ့ဒီဟာဟိုဦးစံဖေးတင်တို့ရဲ့ဒီသားစုတွေရဲ့ဆိုတော့ကျွန်တော်ကြည့်ကြည့်ကအားပေးစရာကောင်းပြီစ
map ဖြစ်ဖြစ် ਉਹ တင်းတို့ လည်း ပါ ရှိ တယ် လို့ သိ ရ ပါ တယ် Shan Tan Yana Gong Nao Ukhun Tung Uha, Shan Pi Itai Mekhan Gong Zee Pwai Zee Dei Su Dei Su Sui Jane, Thong Nang Goza Tung Nei Epi Chakhan Gaya Da Pya Paane. Akhu Lu Miu Doyao Dwee Song Gaya Dei Pien, Da Cha Nang Ngayi Ajin Da Ruyen Mi Da Zu Ruyen Nei Sala Dwee Song Gaya Bi, Ajin Da Ruyen Dwee, Asa Atao, Atao Paan Nui Go Bi Gaya Lu Ti Ya Paane. နိုင်ငံရေးအကျဉ်းသားများကိုယ်ကြီးစောင့်ရှောက်ရေးအဖွဲ့ AAPP ရဲ့ထုတ်ပြန်ချက်အရမြန်မာနိုင်ငံတွင်ယုံကြည်ချက်ကြောင့်ကျဉ်းချခံရရတဲ့နိုင်ငံရေးအကျဉ်းသား2182ယောက်ရှိနေသေးကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာ။